ကျွန်တော်ရောက်နေတဲ့နေရာကဖားကကြောင့်စင်းရင်းဒေတာလုံခင်းကျွော်အုပ်စုမော်စီစာတာယာကုန်းကျွော်နာမှာဖြစ်ပါတယ်အခုညတွေ့နေရတဲ့ကဘာတော့တာယာကုန်းကဘာဖြစ်ပါတယ်အဲ့ဒီကဘာအောက်မှာတနိုင်တပိုင်ကြောင့်စင်းတူပေါ်ရဲ့ဒူတွေဟာမကြာခဏကဘာပြိုကျပြီးနေပြိုတည်ဆုံးမှုတွေရှိနေပါတယ်ဒီလောက်ကတွေ့တဲ့မှာတချို့ကပေးတထောင်ကျော်လောက်မြင့်တဲ့အထိပိုက်တွေတွေ့တမ်းပြီးရေစုပ်ဆက်တွေနဲ့
ကျွန်တော်တို့ဘောလောက်ကရင်သူတွေနဲ့ရင်ဆင်းရှာသူတွေဟာနေ့ဆိုင်ညဆိုင်အလိုက်လောက်ကရင်နေကြတာကိုတွေ့ရပါတယ်အခုလိုလာရောက်လောက်ကရင်နေတာဟာတနေ့ကျော်ရှိပြီဖြစ်ပေမဲ့လောလောဆယ်တော့အစင်မပြေသေးဘူးလို့စကိုင်းတိုင်းဒေတာကြီးမုံရခိုင်ပလဲမြို့နယ်လက်တောင်ကြီးကျေးရွာကအသက် 58နှစ်အရွယ်ရှိတယ်ဥစင်ဝင်းကRFA ကိုပြောပြပါတယ်မလာလူကတော့ဟောပါပေါ့ပြောရင်တော့တနေ့ကျော်တော့ရှိပြီ ဒီလိုပဲဒီများလိုက်လှုပ်စားတဲ့သူဆိုပြီးတော့အလုတ်ကန်ရှပ်ပါမှုတွေကြောင့်ရခိုင်ပြည်နယ်ချင်းပြည်နယ်အေရဝတီတိုင်းစကိုင်းတိုင်းမန္တလေးတိုင်းဒေသကြီးစတဲ့မြန်မာနိုင်ငံအနှံ့ကအရေးအတွက်အားဖြင့်တောင်းတဲ့ခြေတဲ့သူတွေဟာဒီဘက်ကကျောက်စင်းလုတ်ကွက်တွေတဲ့တနိုင်တပိုင်လာရောက်လုတ်ကန်နေကြတယ်လို့ဒေသခံတွေကအဆိုပါတယ်ပြီးခဲ့တဲ့လပိုင်းကမှဒီလုတ်ကွက်တွေတဲ့လာရောက်လုတ်
ူဆိုတာကတော့ကြောက်ရတဲ့လူတွေလည်းရကြတာပေါ့မရတဲ့လူတွေလည်းဒီလိုပဲရုန်းကန်ကျွန်တော်တို့ကတော့ပြောမစမ်းတော့ရေမဆဲဆိုတော့ဒီတိုင်းပဲရှာကြံတူရတာပေါ့ဟိုကျင့်ခေါင်းလိုက်ဒီကျင့်ခေါင်းလိုက်ပေါ့အဲ့လိုပေါ့ဘယ်လိုခက်ခဲတွေကြုံရတယ်ဆိုတော့လာတာတို့လမ်းမဆက်သွယ်ရေးတို့ပေါ့ကိုနေထိုင်ရက်ကသာကိုရှီကပါလာတာပေါ့ပါလာပြီးတော့ကိုဘာသာကိုလုတ်ကန်စားတော့စားတော့ပြီးတော့လည်းဒီလိုပေါ့ရှာတာပေါ့မကျွမ်းသေးပေမဲ့ကျွမ်းတဲ့လူနဲ့ပူးတွဲလိုရတယ်ကုမ္ပဏီလုတ်ကွက်တွေတဲ့ဒီလိုတူပေါ်လုတ်ကန်နေတာတွေကိုတာစီပေးဖို့လုတ်ကင်းကြောင်စင်တူပေါ်ရေးဌာနကဖကမျိုးနယ်မှာလှူရှားနေတဲ့တမန်တရားတင့်တဲ့တက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကိုအကြောင်းကြားထားတယ်လို့သိရပါတယ်။အဲ့ဒီလိုပိတ်ပင်တားဆီးလိုက်မယ်ဆိုရင်သူတို့အပေါ်မိခုံနေတဲ့တောင်းနဲ့ချီတဲ့မိသားစုစောင့်ဝင်နေရေးတွေကိုထိခိုက်သွားနိုင်တယ်လို့လုံခင်းဒေတာကန်ကြောက်လုံငန်းရှင်တူကအခုလိုတုံ့တပြောဆိုပါတယ်။တကယ်လို့ဒီကြောက်စင်းဒီကြောက်တူးလာတွေတော့ယူမစိရှာတွေကိုမလုတ်ခိုင်းဘူးဆိုရင်ဒီမှာသူတို့ကိုမိခုံနေတဲ့များစွာတဲ့ကျွန်တော်ကျွန်တော်ဒီဖကန်နေပြီဆိုတိန့်ချီရှိတဲ့နော်ပြည်သူလူတွေရဲ့စောင်းဝင်နေရတကယ်ကိုအချက်တိဖြစ်သွားနိုင်ပါလေ။နော်သူတို့ရဲ့အဲ့ဒီအချက်တိဖြစ်သွားနိုင်တဲ့ပြန်လေသူတို့ကိုမိခုံနေတဲ့သူရဲ့တာသမီးတွေရဲ့ပညာရေးကျမ်းမာရေးအားအားလုံးဟာလည်းအများကြီးဒုက္ခရောက်သွားနိုင်ပါလေ။စင်ရမွတ်တေမှုနဲ့အလုတ်ကန်ရှပ်ပါမှုတွေကြောင့်မြန်မာနိုင်ငံအနှံ့ကဖကန်ကြောင့်စင်းရင်းဒေတာဘက်ကိုရှစ်ပြောင်းရောက်ရှိလာတဲ့ဒူတွေဟာမိသားစုစောင်းဝင်နေရေးတွေကိုဖြည့်ရှင်းနိုင်ဖို့အတွက်မကြကနမြေပြိုမှုတွေကြောင့်ထိခိုက်ဒေဆုံးမှုတွေရှိနေပေမဲ့လည်းဒီလောက်ကတွေ့တဲ့မှာတူပေါ်လောက်ကန်နေတာကိုတွေ့နေရပါတယ်ခင်ဗျာ